là-bas. Ah, tout là-bas. Tu vas arriver, non? Tout là-bas. Mà là lật tư bà quay nó ngon rồi một số là một tư bà xe xì ở đấy hả xe xì ở đây nó cô mèo bắt gà mà nó ok rồi nó bắt gà này bạn mà nãy giờ cho nó tư bà nó này không ai I want to
တူးလို့ရေးရအောင်ရပါဘာတူးပါမလားနေစေကြရခါဘုံဘလောက်ပြန်လိုက်တိုင်းပြပြောလေရောပြောပြောရပြီရပြီတော့လာလာတော့တော့တော့အပြည့်အစုံရမာ3 1 1ဖြစ်သွားပြီဗျာနော်ညာခိုင်းနေဟိယခိုင်းနေနိုင်ပိုက်လားဝေးဒီဝေးလေးဒီဝေးလေးခုနှစ်ပြေဦးမှာနိုင်ပိုက်ခုနှစ်ပြေဦးနိုင်ပိုက်လားဟောဝါ3ပဟာ3 1မှာညခိုင်းဘာလို့နော်လဲကောင်းကောင်းနဲ့ဟာ3ကိုပဲတခါပါမနာ1 3ပါအဲ့လည်းမလွယ်ဘူးကနှက်ပိုက်စမလို့1 3ပါဟာဒီကကြောက်ဒီလိုနားပေါ့ကတိုင်ဘူးလို့ကိုကပဲဒီနဲ့ပဲကကိုမင်းနေရပေးပဲကောင်းကောင်းလေးတော့ကြွေးပါရဲ့နော်နည်းနည်းပေးကြတာလည်းအတိုင်းမရှိဘူးပိုက်ပေါ်လေးကျင်းလူပါလေဒီမှာလည်းအနိုင်ကြီးနေတာမိုက်တိုင်းလိုက်ဟုတ်ဟုတ်ရေကျင်းလေးတော့ပါဘူးတော့ကျေးဇူးတော်ပြီပါလေညီရေဗျာပါချီဘူးရတော့ဘာ2 3ပါဘာက2 3ပါပေါ်အောင်တောင်းလိုက်လို့ဝမ်းဝမ်းဖြစ်နေပြီဘောင်းဝမ်းလားဟုတ်လားတပွဲတပွဲလေဝေးရလားဆယ်မဆယ်နဲ့မဟုတ်ဟုတ်ဟိုတပွဲတပွဲတွေကြာတာမဟုတ်ကြာပြီအဲ့ဘာရွှတ်ခိုင်းလားဟဲ့အဲ့အဲ့တော့ဒီဘွဲပြန်ပြက်ပြီလေတော်ကြီးရမှာဘုမေအကြာအကြည့်တိုင်းကြာမှာဘာ2 3ပါဟုတ်ပါဘာ2 3ပါရရရအေးဟာတိတိမဟုတ်ဘူးဆယ်မဆက်တမဘောင်းတော့ဘာမလာ3 2ပါပြန်နော်3 2ပါဘောင်းပါပြန်လူလို့ဆဲတာမဟုတ်ဘူးမ3 2ပါမလို့မဘောင်းပြန်ဟေးဂျင်းဒီဘောင်းတော့လမ်းတက်လာပြီမ2 3ပါဘယ်လောက်လောက်ဘယ်လောက်လောက်ဆိုရအဲ့လိုအပြည့်မခံနိုင်လေကြီးကျယ်လူတွေအဲ့လိုစေတာမထားရဘူးစေနာထားရင်ချမ်းသာလာကြတယ်ဟုတ်ပြီပါတော့လေးထောင်ပြီးတူပါရဲ့ဗျာနော်လေးထောင်ပြီးတော့ထိုင်လွင့်ရတာအဲ့ဒါလိုက်သမားကြီးကဒီခါလေးစောက်ကြီးစောက်ကြီးပြောရတယ်အပြည့်မခံလွင့်နေတယ်ဗျာအကူမဲပဲပြောနေရတယ်ဟုတ်တယ်ဗျာနော်တော့လေဒီဘက်မှာကမာတော့အပီးနေရဗျာနော်နှစ်ပတ်လုံးကတော့ဘယ်လိုမှမရှိခွဲဘူးမှာ2 3ပါမှာ2 3ပါဟုတ်တာလည်းပြန်ပြန်ဟောတောက်လိုက်ကြည့်ကဲဒီမှာတမန်ရောက်ဆိုတော့တော်လေးယုံရမယ်ဗျာနော်ဒီလိုဒီလိုကဲစကားချလာတဲ့အချိန်ကတော့သုံးပါဗျာနော်ဟေ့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 မလာ3 2ပါဟေ့ဟေ့ဟေ့ကျောင်းသားမလောင်လဲလို့ဘေးရတရားကိုတောင်းဟေ့ဟေ့ဆက်ရကြဘေးရလို့ဟေ့ဟေ့ဘေးရလို့ဒီမှာလို့ဒီအဲ့ကဒီမိမကိုထီးလို့ဒီမိမကိုပြောရတယ်အဲ့ပြောသိခက်လို့ပြရတယ်
မှာတော့ဘိုးတူပြသွားပြီနော်ဘိုးတူပါသူကလည်းရရရအသူကလည်းရရဘိုးတော့ပါတော့မင်းဒီဘက်မှာလည်းရှောက်ပါလေဟုတ်တယ်ဟုတ်ကြည့်လိုက်တော့နားချက်ပြတော့ဘာယူပါချော့ဘာယူပါချော့ဆိုတော့ကျွန်တော်လည်းနားယူပါချော့ဘာဖို့တူပါအဲကဒါမားရကစစ်တွေထိုးပြီးတော့ညှိကုန်ပြီဗျာနော်ဘိုးကြီးမင်းဘိုးကြီးမင်းကြိုကြောဗျာဘူတူပါအေးမချဲဘူးလားချဲဘူကြီးအဲ့တက်ရွာလားဘူကြီးမချဲဘူးလေသူကမချဲဘူးလို့မချဲဘူးလေဒါဘူကြီးကတက်ရွာလားဘယ်နဲ့တပါတော့ကစစ်တွေထိုးပြီးတော့ညှိကုန်ပြနော်ပြီးတယ်ကျဲတယ်ရတယ်ဟုတ်ရောနော်နဲ့ဒီတော့ခုနကကူတော့လေဘာလို့ဘူကြီးဟုတ်လားဘူကြီးကမှကျွန်တော်တို့ကဆုံးပါ Okay ဒီရအောင်ရရပြလိုက်ကူပြအောင်လက်ကြည့်တော့လာကြည့်ဒါမကဖိုးတူပါမကဖိုးတူပါစစ်တော့စစ်တော့ကဲအမေတော့ fight တူးဖြစ်သွားပြီနော်အမေတော့ fight အတက်ကမ fight တူးပါဟိုဘက်အတွဲဒီဘက်အတွဲကတော့ဆက်သွားအနေလေးနှိမ့်နေပြန်နော်မူကြီးရဲ့ဒီကတော့အနေလေးနှိမ့်နေပြန်ဟိုလာတိုက်တိုက်တိုက်လို့လေလာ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 ဝဲကဲအမေတော့ sit တူးဖြစ်သွားပြီနော်ဒီဘက်ကဆိုတော့ဘယ်မှရှိရောဟာဒီဘက်ကမလောင်ရဲရောလားဒီဘက်ကဒီဘက်ကဘာပါလဲချိုးနေကြလားဘယ်လိုဖမ်းမှာလဲဒီကချိုးဝါလို့ရအောင်အော်ဒီမှာကဘယ်လိုမှမလုပ်တဲ့ပြင်းကြီးတာစစ်တူးနော်စစ်တူးပါစစ်တူးပါဟာဘာကဟာဒီလုံးချင်တာဟာ72ပါဟာ72ဖြစ်သွားပြီနော်ဟေ့ဘယ်နည်းနော်တူတူရဲ့လေးပါးလေးသာရှာဟိုးတူ7နော်တူ7ဟိသာရက်ဘိုးကြီးကတော့စိတ်တူပြီးတော့ငါကြည့်တော့ဓာတ်တွေပါလေဟိုပါလို့နာတွားယူနေဆိုင်ရန်နေလမ်းမှာဓာတ်မနေ့ပါမရမယ်ငါကြည့်တော့ဓာတ်လုံးကတော့လဲရတဲ့ဟာကိုအပြင်လိုက်ကြတော့ဒီကဘာလို့ဆက်လာတာမသိဘူးဒါလည်းအရှင်းလိုက်တာငါတို့ကဆက်လာတာဒါတော့ကျွန်တော်မသိဘူးဟေးတော့မသိဘူးဟေးဆိုးဟောစစ်ကြီးရယ်ကျောင်းကလေးဒါမဟုတ်ဘူးမော်လေးမင်းကမင်းဘက်ကိုမပြောနဲ့လေဟိုဘက်ကိုပြောရမှာလေပြောလို့ရတယ်လေဆက်လာလို့ပြောပါအဲမော်လေးဒါတရားလေးဆက်လာတွေ့ပါမိပြီဗောဟာတက်မိရံရရအောင်တော့ဟောက်ချက်ဝင်လိုက်စင်ဟုတ်တယ်မတူဆဲပဲမဟုတ်တယ်ဟောက်ရံဟောက်ရံကရမောင်းနားရအောင်ဒါကဒီဘက်ကတောင်ကူသားတွေကလည်းဈာနေသလိုသူတို့ကလည်းမနေ့ကငကြီးတောင်သားတွေသွေးခိုင်းတာတွေပဲနော်ဆိုင်မှာဟောသားကုန်ပြီဟမ်เออแม่ใจดีซะแล้วโหเบิกก็เลยเปลี่ยนเปลี่ยวเลยเม้ไม่รู้แม่ไม่เปลี่ยวเนี่ยเลยแม่อ่ะเลยฮะชื่อว่าชื่อมาครับพี่อ๋อมาเซเว่นตู่บาโหยดิชมมาดิชิงขนาดใส่ดูไม่เอาชิงขนาดเดียวนี่เดียวหล่าหน้าเปียงหน้าใส่ดูไม่เอาถ้าตะดูพี่ไปตองมาไม่เปียงไม่เซ่งพี่อ๋อมาละ27มา27ชื่อตาอยู่เนาะเดี๋ยวชิงซ้าละหล่าหน้าเปียงหน้าใส่ดูเองเนาะใส่ดูได้ลูกชมมาလို့မရဲထောင်လေးကလည်းဟုတ်မှာပဲ။အဲ့ဒါတော့ဘာလဲ။ကိုမလို့မဟုတ်ဘူး။အဲ့ဒါကဘယ်ညာချောင်းလဲ။ဒီပါ။ညာ။ကျောင်းသားပဲနာမည်တက်ပြောရလား။နာမည်မခေါ်နဲ့။ဟုတ်တယ်။ကျောင်းသားမဟုတ်ဘူး။မ72ပါ။အဲ့ဒါလေ။အဲ့ဒါလေ။ကျေထောင်ကဒီဘွဲနိုင်ရဲ့သူဖင်ခံပြပါမယ်တဲ့
ကျွန်တော်နာတော့82ဖြစ်သွားပြီနော်ဝင်ချိန်ပါပြီဟုတ်တယ်ဗျဘိုးကြီးကဘိုးကြီးကလိုင်းသားနေဟိုငယ်ကြီးတော့ဒါတချောင်းလှမ်းမလိုက်ဘူးသူတက်စီနဲ့လာဖို့တယ်ဝဲတယ်လေရဲတော်လို့နည်းနည်းသားတယ်ရဲတော်အစဲထောင်းလဲကောင်းတယ်ပြောထောင်းတာလဲကောင်းတယ်တော့ဒီကမသွားနဲ့ဘာလို့မှလဲရှင်ဒီကြဘာလို့မှတော့နေရာကြီးအများကြီးဟာဟာဟာရောပါတယ်ဗျာနော်မကတူးပေးပါခွေးပေးဦးဝင်ကြီးပါခွေးပေးနဲ့အတူတူပဲခွေးပေးကြည့်တယ်ကျွန်တော်ပြရမောင်းနေဗျာတို့မှတော်တော်မောင်းတာခွေးလိုပါဟာလို့မှကွင်းကတော်တော်ဆုတ်တာတော်အော်ဘာကြောင့်လဲနေလဲ။ဟုတ်လား။ဒါကကျွန်တော်တို့လည်းလဲနေရ။ဆိုင်။ဒီအဲ့မိန်သွားလဲကျွန်တော်ဥစားတယ်။ကျဲဝဲတယ်လေ။ဖိုင်လိုက်ဆိုရေထောင်တွေပဲသားတယ်။ဟုတ်ကဲ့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 ။เสร็จပြီးတော့ထောင်းလာကြတော့ဆက်သွားမကြတော့အဲ့ပါမတ်တပါဘူးเนาะမတ်38ပါအဲ့ဘာကတော့38တက်သွားပြီဗျာเนาะမဟုတ်ဗျာကိုကြီးဘိုးကြီးကထောင်းတွဲလို့ပြောရင်လူ15ယောက်တက်ပြီးတော့ထောင်းကကြာပြီထောင်းထွက်လို့ကြာတယ်အဲ့ကြောင့်ရေထောင်းလို့လည်းဒါမှမပြောရဘူးထောင်းထွက်ဆိုတာရင်တော့ကသူမိမလောင်းလောင်းရင်းနဲ့ထည့်ထားတယ်လောင်းချိန်ထဲကနေထွက်လာပါအဲ့လောင်းထွက်ပြီမတ်3 8ပါဘိုးကြီးစိတ်မတူနဲ့လို့ဘိုးကြီးအေးသေးတော့ဒီတွေကကျွန်တော်တို့နှစ်သုံးပေးနေတယ်ကျွန်တော်နေကြောက်တော့နှစ်သုံးပေးနေတာဟိုတရားတော့ဒီနေ့မလာဘူးဗျာနော်ဟိုကတော့မပြီးသေးတဲ့အတွက်တုံးသွားပြီလို့ပြောလို့မရသေးဘူးဗျာနော်ကဲကြည့်ရအောင်တော့တော်လေးဆေးတယ်ဗျာနော်အော်ပါတယ်ဘိုးကြီးတော့ကြည့်ရအောင်ပဲတောင်းနေရလားကြည့်ဘူးရနော်တော်ကြီးကိုပေါင်းနေရတယ်ရတဲ့အောင်ပါမဖိုးအိတ်ဖြစ်သွားရနော်မကတော့ပိုးအိတ်ကပိုက်ကျွန်တော်ပြောတော့ဖိုင်းနိုင်ဆော့တာကြနော်အိတ်ပါဒါမင်းချင်းဝဲစိတ်မကုန်ဘူးချင်းဝဲမရှိရင်ဒမင်းကပါလေချင်းဝဲရှိနေလို့ဗျာဘွားပြအောင်လည်းဒီချင်းဝဲရပဲလောက်သွားပါဒါကြီးကျွင်းနေပါဗျာနေနေနေအခုနကတော့မစားဘူးဟိုတယ်မှာစားလာဝဲတော်တော့မစားနဲ့အဲ့ဒါမကျွေးနဲ့တော့အဲ့ဒါမကျွေးနဲ့တော့ဟိုတယ်မှာစားလာကျွေးလို့ရတယ်မဟုတ်လဲကျွေးရတယ်နော်အော်ကျွေးလို့ရတယ်လောင်းလို့ရတယ်ကျွေးရတယ်တတိယတောင်းဘိုးပေးတယ်ကိုတော့ဘိုးတော်လာမှုဒီလိုပဲလေဟဲ့လားကိုတော့ပဲလေဘယ်လိုလဲလို့တောင်းပေါ်တယ်ဒီလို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 ဒီလိုလိုလိုတောင်းဝဲပေးလိုက်တယ်ပေးရမှာကိုတော့ဒီလိုပြရအောင်အားရကိုဘိုးကြီးကဒေါသဆိုရင်ခြေစလုံးတွေကြီးပဲကြိုက်ကြည့်တာနော်ဒီနေ့လည်းအပိုင်ဝင်နေကြတော့ခင်မိကောက်ပေါ့နော်အဲခင်မိကောက်တို့မွေတို့ပေါ့မကောင်အိတ်ဖိုးပါဟောကျောင်းသားတို့ကမှအိတ်ဖိုးပါလားနော်တိုင်းကဆေးပြီးနေတဲ့အတွက်ကတော့အစာကြီးယူသွားတယ်နော်မောင်းတယ်မောင်းတယ်ဘုံမကောင်းဘူးနော်ဝဲသူတို့မပါဘူးလားဆိုဘုံမကောင်းတာမခွေးမကောင်းဘူးခွေးမကောင်းတော့အဲ့လိုဖြစ်တယ်အဲ့ဒါပါပိုင်တာအဲ့ဒီတော့မှပိုင်တော့ပေါ့ဘုံရဲ့ဟာကိုကျန်ကြီးကဖယ်ပေးလိုက်လေကိုကျန်ကြီးတို့ကအဲ့ဒါပြောတာပေါ့ခံကုန်တဲ့ကိုကတ်ပြီးတော့ကြည့်နေကိုကျန်ကြီးရှိတယ်လို့ပြောရတယ်ဖြစ်သွားပြီနော်ဒီမှာကြီးကတော့ခုနပေးပိုက်ခုနပေးနော်နိုင်ကိုကြီးချောင်းတော့ပုတ်သွားသေးတယ်နော်ကျွန်တော်တိုင်းပဲကျွန်တော်ရင်ဝတ်ပုတ်လို့ပဲနော်ဘူးပြောလိုက်အေးကိုမဲအတန်းထွက်နေရတာကြောကြောခေါ်ပြီးလာခဲ့ရမလားလာခဲ့လေရောင်းဘလို့နှစ်ယောက်သွားတာငါသိတယ်เนาะငါတော့မခေါ်ဘူးဘလို့အိုက်တယ်ဝဲပြန်ချမယ်အဲအာကာရောင်းအိုက်တယ်ဝဲပြန်ချမယ်တဲ့နားမြအိုက်တယ်ဝဲကိုပြန်ချမယ်တဲ့ဘလို့တော်တင်နဲ့ဟာလုံးမခုနပေးကိုနိုင်တာဟုတ်ပါဘူး။ကျွန်တော်ကလည်းပြန်နိုင်ပြလိုက်မယ်နော်။အမကတော့ fight နိုင်မှာ။ကျောင်းကဘူအနိုင်တာတော့နော်။ကျောင်းကအနိုင်တာလို့ပဲဆော်ရီတူကြီးတူကြီးရတယ်။
ဒီခွဲသာပိုင်တိုင်းပါအဲဒီခွဲသာចောင်းသားလေးឈုံသွားရင်လေကွာတော့ဘွားပြစ်ပါဘူးမသိမသာចောင်းသားဘက်ကအလောင်းထားတယ်မလာ95ပါမလာ95ပါဗာဒီကိုဘူကြီးကတော့သူ့ရဲ့ငကန်းဝေးပြတ်မခံဘူးပြန်နော်ငကန်းဝေးကိုလုံးဝအထိမခံတာနော်ချင်းကြတာတော့ငကန်းဝေးအထိမှတားတယ်ဘူးပိုင်နေချင်းဝေးဝင်တာဟောဒါတော့ဒီနေ့ကိုပြရဆိုမလာဘူးပြန်နော်เดี๋ยวไม่ใช่หรอกมะลาอะมีเหรอเชิญนี่ล่ะเอ้ยพ่อเอ้ยไม่ไหวแล้วเอาลงมาเดี๋ยวเราเจอกันแล้วไอ้น้องอ่ะเซ็งเลยไอ้ตัวมะลาตันไฟท์ยาๆ5สไตล์ไม่ลงเนี่ยยา5สไตล์ไม่ลงเนี่ยงาลงมาเยอะแท้อ่ะมะลาตันไฟท์ป่ะอืมๆๆเออเออเราเนาะพวกนี้เนาะหล่าๆกว่าไอ้อย่าตะๆหล่าๆนี่แหละเว้ยๆเนี่ยดามาเนี่ยเจ็บๆชื่อมาป่ะเนาะဘာတပည့်ကစားတယ်မဟုတ်မလောက်သေးဘူးကွာတကယ်အောင်မင်းကလေဒီကရက်စပတ်ထားရမှာမင်းတို့ကောင်းနေတယ်ဆယ်နိုင်တဲ့လူကစားနေတယ်ဆယ်ပြန်ပြီဘိုးကြီးပြန်လောက်လိုက်ဘိုးကြီးဘိုးကြီးပြန်လောက်လိုက်ဟုတ်လားငါကတော့ဖိုက်တန်းပါငါကဖိုက်တန်းပါဘိုးကြီးရောက်ခမတက်လိုက်ဒါချင်းလုံးပြီးနောက်ခမတက်အသက်တယ်ကွာကနဘိုက်တဲ့ချင်းချင်းလာဘိုက်ကဘိုက်ကိုမပြောဘူးငါကဘိုးကြီးနောက်ဆွဲပို့လိုက်ဘောပြဘိုးကြီးကခုနကတော့သူနှုတ်ခမ်းမွေးထိမှမဟုတ်အဲ့ဒါဟိုဟာအထိမခံတာသူကချင်းချုံရုံမလို့နှုတ်ခမ်းမွေးထိမခံဘူးတကယ်အောင်နင်းနေဘိုးကြီးလက်ကိုမရှင်ရဲနဲ့ဒီကောက10နိုင်နဲ့ဒီကောက10နိုင်နဲ့ဒီကအသာပြီးနော်10နိုင်နဲ့ဒီကတော့အသာပြီးယူရတယ်ဗျာတော့တန်းဖိုက်ပါဗျာနော်ဒီဘက်ခြေကောင်းနေနော်အေးသူ့ရဲ့ခြေကောင်းနေတော့မယ်တင့်နေတော့မယ်နော်ခြေကောင်းနဲ့ထိထားရတယ်ဗျာဟေးโอเคมาไฟท์จ้ะมาโอเคเชียนขึ้นตัวแล้วเนาะโอเคครับเดี๋ยวไปดาวช็อตเราจะไฟท์ได้ชิ้น10ชิ้นนี่ตัวนี้ตัดเลยครับมา10มั้ยจ้องหน้าไอ้ตะชิ้นของเราเหมือนเนเน่นี่ถี่ทางไหนเนี่ยอินอาร์นี่ชื่อเลยครับเนาะလိုင်းသားရတက်တက်ကြွရမယ်ရှင်လိုင်းသားချင်းနဲ့မစော်ဘူးဗျဒီဘက်က900တောင်ပဲသူတို့တည်ကြီးကတက်တက်အောင်တက်တယ်ကိုကြည့်ရပဲနဲ့ဆယ်ချင်းတွေကိုပဲကြည့်နေတာပေါ့နော်ဆယ်ချင်းတာတဲ့လူကတော့အမှအသာကြီးယူရတာပါကဲဒီလောက်တက်ပြီကွာချောင်းသားတို့ဟေးလောက်ပြန်တယ်လာကြည့်ကွာဟုတ်ရေကိုမှဖိုင်နိုင်ကဲဘိုးကြီးတမ်းမော်ဟာတကယ်တမ်းမော်ကြီးဟာຢ່າດີເດຢ່າດີເດຢ່າດີໂອ້ດີມາເນາະຕັ້ງແຕ່ຈິນເນາະຕັ້ງໄຟໄປແລ້ວເນາະຕັ້ງໄຟເນາະເອົາຈົ່ມມາບໍ່ແພ້ຫູແມ່ແລ້ວມາກະເນາະຕົວແຕກໄດ້ແລ້ວເນາະຍະເດີ້ເນາະເຈົ້າເນາະບໍ່ຫຼောင်ແຕກບໍ່ຫູອ້າມີຫຍາเออนามเมมก็ยาๆๆมา11 5ขึ้นไปแล้วเนาะเสียจีนี่อ่ะดาวช่องมีนี่ล่ะเปียเนาะโอเคกระดองนี่กระดองไอ้ตินเนี่ยโบยี้เนี่ยติโกไม่จี้อ่ะมา11 5ป่ะกระดองไอ้เสียจีนี่โบยี้เสียจีนี่ก็จี้นี่ล่ะเนาะกระดองอ่ะตัวไอ้เสียจีนี่ดาวช่องนี่มีอย่างเนาะเบียร์ไลท์นี่ก็เปล่าป่ะล่ะพาวเวอร์เกมมาเปียเนาะ39พาวเวอร์เกมนะป่ะหรอพาวเวอร์เกมตัดนี่นะเออ39လေရတာပဲဟုတ်ကဲ့39ဟော39ဘာမှလို့ပြောလို့မရဘူးရတယ်ဟောနေအောင်လေနေကုန်သွားပြီလားဆက်နေထိုးပြီလားငါလိုတော့ဟာအခုကေးပေးတယ်မှရောက်နေပြီလေမင်းကိုလွဲပေးရုံပဲကျန်တော့လေလိုက်လွင်နေတယ်ဟာဘုမင်းကလည်းဘဲမောင်နေရအဖတ်ထည့်လိုက်မင်းတို့ကွင်းကစောက်သုံးမကြတာဟိုကျွန်တော်ကြီးနေကြီးလိုက်ရကြီးအပေါ်နဲ့အောက်နဲ့ရှင်ကြီးဦးဟာငါလိုပါမယ်ကြည့်အောင်နိုင်အားရကြီးရတယ်ကွာတွဲဖိုက်ကြသွားပြီနော်ကျွန်တော်တော့စလိုက်မိနေတယ်ไผ่บ้าถูกต้องครับเออนี่ไหนเนี่ยตัดลงจากมาแล้วเนี่ยเบญญาตันเนาะดิก็อเลมมาเลยได้ป่ะเจ๊ไม่กูไม่จี้อ่ะเบญญาเจ๊ไว้จี้เนี่ยเข้าดิเนี่ยอ่ะอธิบดีก็จี้จ๋าอยู่แล้วจ้องมาตัวเลยไก่จ๋าเอ้ยจ้องมาแล้วไก่จ๋าเปลี่ยนแค่ไม่รู้เจ๊เดี๋ยวเดี๋ยวมาท่องหน่อยดีล่ะท่องไหนน่ะมึงเสร็จขึ้นมาแล้วเสร็จขึ้นมาแล้วมาก็ไผ่ด้วยป่ะเนี่ยเนาะมาไฟด้วยป่ะแล้วก็ไฟด้วยป่ะโอเคเซรีเตรีโอเคป่ะเนาะกลมาลีกลมาลีครับมาดิมาดิมาดิเอาลุเลยเนี่ยไม่ได้อัปเดตเต็มแล้วดิยาไปแล้วโอเคဝင်ยี้แท้ทามั้ยป่ะโอเคอัปเดตแท้ได้ทัวร์พี่เนาะเสียท้วนลิงกูลาแล้วพอโตๆจีทัวร์ล่ะเว้ยกว่า
可以吧？哎呀，奶鱼，哦。โอเคอารมณ์จีตั้วยาบีมามาเซตด้วยป่ะจ้ะเนาะเซตด้วยป่ะดาไลฟ์ล้วนน่ะปฐมาอุซุเอาป่ะเนาะเดี๋ยวเรามาซ้ําลงป่ะไอ้พ่อนี่ไปไม่ป่าวน่ะเลยโอเคเมนูพ่อนี่อป่าวไม่ขึ้นมาเนี่ยงาพ่อตะลงไม่ป่าวค่ะงาพ่อตะเกอะสิ่เมน้องเว้ยก็ได้อยู่อ่ะเนาะดีกว่าก็คือว่าเนเน่นี่มันไม่ได้ช่ําหรอกช่ําหรอกเราไม่ได้บอกได้อ่ะเนาะดิแกช่ําไม่ได้ไลฟ์ด้วยไม่ได้เออไลฟ์ด้วยช่ํามาแม้จ้องตัวด้วยช่วยเต็มอ่ะไม่ได้หรอกจริงๆไอ้ตัวนั้นน่ะไลฟ์ไว้ไลฟ์มาเลยครับไลฟ์ด้วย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 ไ
ောက်ဖြစ်သေးတယ်ပုံသင်တည်ရေးလေးတွေလိုက်စုတယ်ဟုတ်လားလူမေးကသုံးကြဒီလူကြီးကတာတော့ကျွန်ရတာမဟုတ်ဘူးအသုံးချက်ဆောက်သုံးကြလေလို့အားလုံးပဲပြောလို့မသိဘူးဘာကမိကဖြစ်တာနည်းအောင်ဟုတ်ဘူးဟမ်ကရာသေးရပြနော်ဘုကတိုက်တယ်ဗျသူ့လေချင်းမခက်တာကြာဘူးမှစောက်ခက်တော့တိုင်ကတလုံးမပေးနိုင်တော့လေးလေးအဲ့ဒီခင်ချင်းမတက်တောင်ပဲနော်ရတဲ့အောင်ရောက်နေရပြနော်ကျောင်းသားတက်မယ်အေးတူးရှိတာမတိုက်နိုင်နော်ပြင်မရနဲ့တူးဝမ်းပေးတယ်တူးပါမွေးရှောရင်မကြည့်ဝဲရသူကကွင်းမြန်မှချိန်ရတယ်။ကွင်းမြန်မှချိန်။ရက်ဆိုင်မှချိန်တယ်။ရက်ပြိုင်ပါဘူး။မမေးအရင်တော့ဖြစ်တယ်ခွင်။ဟုတ်လို့မင်းခဏပေးမှလက်ထတာ။ဘောင်းတောင်းဝဲ။အဲ့ဒါဘိုင်းပေါ်လိုက်တယ်သူတိုင်ပြပတ်ဘူး။ဦးဝမ်းပေးတယ်။နော်နေလား။ပေးတယ်မင်း။တိုက်ချမလား။ဝဲလိုက်။တိုက်ကျောင်းလာကူကောင်ဖေးဖို့ကောင်ကျွန်တော်လည်းမသိဘူးဗျကျောင်းပါဘူးကြီးနေရာကျွန်တော်ဝင်စော်လို့ရဟိုဘက်ကိုကျွန်တော်တို့ခေါက်ချိုးတောင်ပြေးလို့ရရထအောင်တက်ကျောင်းသားတက်ကိုမေးလိုက်အောင်တက်ကျောင်းသားတက်
那个大鱼。妈妈，哎，对吧？不一样，这龙皮一直看到。不留别的，不管的。咱来拍吧，拍吧。马哥喽，好 A 吧，别喏。马哥喽，好 A 别过来别。叫你娃个拍咩呢？叫你娃个伊。OK， 没嘛，别人越比伢多，越伢得有点负面喏。包哪哈不留心嘛？哎，叫你不叫练拍哦。包拿，不留心嘛，包拿。你妈不留心嘛，包拿。这个哪里？这个哪里？我好包，这个东西他吃。这个不难啊，是？王王。别弄王王了，没劲。哎，来了。这个没有。这个，这哪叫那一路奶牛啊！这里有奶牛啊！好不难啊，宝。你来哩，哎，来嘛！哦，那边喏，你不要奶牛了，哎，就不要宝。不要的吧？没事的，阿阿姐嘛的。叫那就不来呀，阿姐。别，阿姐，你家不要没机会呢，出来就。叫那就不来呀，阿姨就过来了。哦，那没嘛差异呢，老板，阿勇他了。你说是哪门事嘛？呗，啥事嘛？呗。哎，没来啦。妈了，关哎，没来啦。就抓一遍呐。妈了，关哎吧。叫来就压吧。现在我来抓比的，不摆来抓比，要不然咱来就来抓一下。妈来点嘛，就那五个几米的嘞。妈了，哎，关吗？那不要得歪吧，得把。把这都理住了，那歪得歪吧。怎么歪？不是嘛？那啥子嘛？那江南路那，哎，那 OK 吧？那好，就。那个 nine point 是多少？喏 ，sales 呢？你讲叫啥？那个 nine point 吗？那个 point nine 吗？那个 point nine 吗？怪奶嘛奶奶怪嘛，我冇变咯，你变怪嘛？奶怪嘛？哦，今天啊，帮那个，我今天要到教务处那来的。妈了，怪奶吗？妈了，怪奶吗？
ก็ไม่ไอ้เจ้าของเราตัวเราเสียอ่ะมันโหมันเรียกว่าอะไรนี่มันไลน์ดาวไลน์ขึ้นดิบาพี่ไลน์ขึ้นมาที่มาบอกกูไม่เข้ากลีนี่เนี่ยมูกูไม่กล้าลงไลน์ขึ้นดาวပြီးဝဆုံးသွားပါပြီเนาะစမမကူမနဲ့စမမကူမနဲ့ရထောင်ချီမကြီးတို့တိုင်းရရှိသွားပြီဗျာเนาะတင်းမပြန်ချလေရှုံးတဲ့ဘက်ကတင်းပြန်ချပြီလေပြန်တော့ပြရမှာเนาะ